နော်မှန်ပါဗျာကဲဒီနေ့ဦးဇင်းတို့ဓမ္မရရအဝါစုကြောင်းလိုက်တို့လာရောက်ပြီးတော့ကြောင်းလိုက်မှာသတင်းသုံးညတဲ့သာချသာသင်တန်ဃာတော်ရှင်သူမြတ်တို့အားနေသွန်းသက်ကလူတန်းချင်းနဲ့ကြောင်းလိုက်ထဲမှာလမ်းခင်းကိုရအတွက်လူတော်ငယ်၁၀သိန်းချက်စသည်တို့ကိုလူတန်းရတဲ့အလူရှင်မိသားစုများကမန်းမြို့စီအနာတပိန်အဖွဲ့သူဖွဲ့သားများတို့ကနေပြီးတော့ဆက်တဲ့ချိန်မြောက်ဖြစ်နေနေသွန်းသက်ကလူတန်းပြီးအလူတော်ငွေ၁၀သိန်းချက်တို့ကိုအဲလူတန်းကုသိုလ်ကောင်းမှုတစ်ခုကိုပြုလုပ်တာတဲ့ဒုသူတော်စင်များအနာတပိန်အဖွဲ့မနည်းရတက္ကမကြီးကပြောတာစင်များမှတ်မိလားဗျာဟုတ်လားနော်အဲမှတ်မိပါတယ်ဦးဇင်းတို့သာသနာတက္ကသိုလ်မှာနေတုန်းကဆိုတော့ဒုသူတော်စင်တို့အဖွဲ့ကလည်းအဲတုန်းကစကားသားတော့ပဲဖြစ်အောင်မနေတယ်နော်အဲစကားသားဖြစ်လေမယ်အဲ့ဒီကျင်းကဦးဇင်းတို့ကအဲ့ဒီမှာသာချရင်နဲ့နေလာဆိုတော့သာသနာတက္ကသိုလ်ကလည်းဦးဇင်းတို့ရဲ့ငွေဇာတိလိုကိုဖြစ်ပြီးတော့နှစ်ပေါင်း20လောက်ဦးဇင်းကတောင်းထမ်းခဲ့တာနော်နှစ်ပေါင်းဘလောက်20အဲဒီဘက်ကသင်္นานတက်တာကအတန်းစုံသွားတာဆိုတော့သာသနာတက္ကသိုလ်ကပြီးခဲ့တဲ့ဘွဲ့ဦးဇင်းတို့ကအစဆုံးယူခဲ့ကြတာဆိုတော့သာသနာတက္ကသိုလ်ကသာသနာတက္ကသီလဓမ္မစရိယဘွဲ့အဲ့ဒါ၄နှစ်တက်ရတယ်အဲ့ဒီ၄နှစ်ပြီးတော့အဲ့ဒီ၄နှစ်အောင်ရတဲ့သံဃာတော်များတွေကနေပြီးတော့ဂုံဒူရန်တက်ဖို့ရအတွက်၁၀ပါးပြန်ယူတော့ဦးဇင်းကအဲ့၁၀ပါးတည်းပါသွားတော့အဲသာသနာတက္ကသီလမာဓမ္မစရိယရက်ခွင့်ရသာသနာတက္ကသီလမာဓမ္မစရိယအဲ့ဒီမှာကြတော့နှစ်နှစ်သင်္นานတက်ပြီးတော့၃နှစ်ကကျန်းကျူပါစုပေါင်းရင်၅နှစ်ပေါ့နော်အဲ့လိုဆိုတော့၄နှစ်ရ၅နှစ်ရဆိုတော့သင်္นานသားတက်ကလည်းတော်တော်ရင်ဟုတ်လားနော်အဲအဲ့ဒီကနေပြီးတော့ကျန်းကျူကြတဲ့သံဃာတွေကနေပြီးတော့ PhD candidate တစ်ခါပြန်ပြီးတော့ပြန် PhD ဒေါက်တာဘွဲ့လုပ်နိုင်မှုရအတွက် intensive english course ဆိုပြီးတော့အင်္ဂလိပ်စာအထူးပြုသင်္นานဆက်ပြီးတော့နှစ်နှစ်တင်တန်းခေါ်ကြတဲ့အခါကျတော့အဲ့ဒီအဲ MA အောင်ရတဲ့တန်ဃာတွေက5ပါးခေါ်တာပေါ့အဲ့ဒီ5ပါးတွေဦးဇင်းတို့ပါသွားပြီးတော့အဲ PhD အတွက်အဲ candidate ဖြစ်ပြီးတော့အဲ့ဒီမှာအင်္ဂလိပ်စာအထူးပြုသင်တန်းအဲနှစ်နှစ်ထပ်ပြီးတော့တက်နှစ်နှစ်ထပ်တက်ပြီးတော့ PhD ကျန်းပြုခွင့်ရတဲ့အခါကျတော့ Aterior Ignorance and Craving in Theravada Buddhism ဆိုတဲ့ကောင်းစည်းနဲ့အဲဦးဇင်းတို့သုတေသနာ response 5နှစ်လောက်နော်သင်္นานတက်တာက2နှစ်အဲဒီဘက်ကပေးချီသုတေသနာလောက်တာက5နှစ်ဆိုတော့ဒါက9နှစ်ထက်ကြာဟုတ်လားနော်9နှစ်ထက်ကြာပြီးတော့အဲ့ဒီ9နှစ်ကြာပြီးတော့ကျန်းကြီးတဲ့အခါကျတော့အဲဦးဇင်းရဲ့ကျန်းကခုနပြောသလိုထေရဝါဒဗုဒ္ဓဘာသာမှာလာရှိတဲ့မတိမှုနဲ့လိုချင်မှုအကြောင်းအဝိဇ္ဇာနဲ့တဏှာကိုအဲလိလာခြင်းဆိုတဲ့ကောင်းစီကိုစူပါဗိုက်ဆာလုပ်ပေးတာကဦးမြင့်စွေလန်ဒန်ဆိုဆရာကြီးဦးမြင့်စွေကအဲစူပါဗိုက်ဆာလုပ်ပေးပြီးတော့ဦးဇင်းတို့ကျန်းကောင်းစီတွေနဲ့အဲ့ဒါတဲပြီးတော့စာရေးခဲ့ကြတယ်အဲ့ဒါမျိုးရေးပြီးတော့နောက်ဆုံးဖိုင်နယ်အပြင်ပေါ့ဆရာကြီးကဒီအင်တာနက်အိတ်ဇမိုင်းနာအဲအပြင်ကိုခုနအိတ်ဇာနဲ့အိတ်ဇမိုင်းနာဖြစ်ပို့လိုက်တဲ့အခါကျတော့အပြင်စာသစ်ကဘယ်ရောက်သွားလို့ဆိုတော့ပါကျုပ်ဆရာတော်ကြီးကရောက်သွားနော်ပါကျုပ်ဆရာတော်ကြီးဘုန်းကြီးဒေါက်တာနန္ဒမာလာဘီဝန္ဒာကိုရောက်သွားတော့အဲ့ဒီမှာစာသွားပြီးတော့ပြရတော့အဲဘုန်းကြီးကစာအုပ်ကိုကြည့်ပြီးတော့ဥက္ကမာရာရေးစာရီရေးထားတာလဲစာရီဖြစ်နေတယ်ပါတယ်လေစာရီရေးထားတာလဲစာရီဖြစ်နေတယ်ဆိုပြီးတော့ဆရာတော်ကအဲ့လိုမရှိပြီးတော့အမှန်တမ်းပြောရရင်တော့တီဆောက်ထားပုံကအစသိပြီးတော့မကြိုက်ဘူးဗျာတဲ့ဥပမာရရေအဲ့ဒါအစကပြန်ရေးနိုင်မလားတဲ့အဲ့ဒါဥစဉ်တို့ဒီမှာရေးထားတာက3နှစ်ကြာနေပြီနော်အစကပြန်ရေးနိုင်လားဆိုရေးနိုင်ပါတယ်ခင်ဗျာဘုန်းကြီးသာစစ်ပေးနိုင်ရင်တပည့်တော်အစအဆုံးအစကနေပြန်ရေးပါမယ်ဆိုဆရာတော်ကအဲ့ဒါနဲ့အဲမာတိကာတွေကဟိုအခန်းတွေကသာပြန်ခွဲပြလိုက်တာငါတို့ကဥစဉ်တို့စာကခွဲထားတာကယူယူလေးတွေပေါ့နော်ဥပမာအပြင်ခေါင်းစည်းတည်ထားတာခုနအစရိယ Ignorance and Craving in Theravada Buddhism ဆို Chapter 1ဆိုရင် The Nature of Aviddha The Nature of Ignorance ပေါ့အဲမသိမှုအဝိဇ္ဇာရဲ့သဘောတရားဆိုအခန်းတစ်အခန်းနှစ်ဆိုရင် The Nature of Tanha Craving ပေါ့လိုချင်မှုအကြောင်းဆိုပြီးတော့အဲ့ဒါမျိုးအခန်းနှစ်ခွဲတာတော့စာရီကယူနေတယ်အ
ဲ့ဒါကိုဆရာတော်ကြီးကအခန်းကြီးပြန်ခွဲပြလိုက်တယ်။အကုန်ကိုပြန်ပြီးတော့ကြီးရတာ။စကနေစပြီးတော့နော်။အဲ့တော့ chapter 1ကိုဆရာတော်ကြီးကဘာခွဲပြတော့ဆိုတော့ entomological study of Aedes aegypti အသိမြင်တဲ့ကောင်းကြီးတွေကစနော်။ Aedes aegypti ကိုရင်းမြစ်ဝေါ်ဟာရလေးလာခြင်းဆိုတော့ chapter 1ထားပြီးတော့ chapter 2ဦးဇင်းတို့ရေးထားတဲ့ The Nature of Craving ဆိုတော့တဏှာရဲ့အကြောင်းကြတော့psychological study of wisdom ကိုစိတ်ပညာရှုတော့မှလေ့လာခြင်းအဲနောက် philosophical study of wisdom ဆိုတော့အခန်း3ကျတော့ wisdom ကိုဒသနပညာရှုတော့မှလေ့လာခြင်းဆိုအဲ့လိုမျိုးဖြစ်သွားပြီးတော့တခါပြန်ရေးရတာဆိုတော့ PhD သက်တမ်းကလည်းဦးဇင်းလောက်ကြာတယ်လို့သိရှိမှမတင်ဘူးဟုတ်လားအဲ့ဒါနှစ်ခါပြန်ပြီးတော့ရေးရင်လည်းဦးဇင်းတို့က PhD အဲပြီးတာဆိုတော့တက္ကမကြီးတို့နဲ့အဲ့မှာလာပြီးတော့အဲ့ဒီလိုလုပ်ငန်းတွေလုပ်ရင်းနဲ့ဦးစင်ကတောင်တန်းသာသနာပြုလုပ်တော့ပထမဦးဆုံးစပြီးတော့အနာရဝင်ဖွဲ့ကတောင်တန်းမှာကျောင်းဆောက်တာဦးစင်ကမှတ်မှတ်ရရပေါ့နော်အဲကျောင်းဆောက်တာအဲ့ဒါကျောင်းဆောက်တော့တောင်တန်းကိစ္စတွေဆိုခုဆိုတော်တော်အောင်မြင်သွားပြီငကိုယ်တော့ကဦးစင်တို့စကားသားကလူရမ်းနေဆိုတာကဦးစင်တရားဟောလို့ရတဲ့ဓမ္မပူဇာတွေကစွန့်နိုင်နေမြလေးနဲ့တွတ်တွတ်ပြီးတော့လူတာအခုလူတာကြတော့အင်းနဲ့အားနဲ့ဖြစ်သွားနော်တို့တော်စင်များအင်းနဲ့အားနဲ့ကတော်တော်ကိုအင်းနဲ့အားနဲ့ပြေတော့တနည်းတနည်းသိန်းတစ်ထောင်ကျော်သွားတယ်နော်အဲသိန်းတစ်ထောင်ကျော်သွားပြီတော့ဦးဇင်းတို့လူတန်းမှုလောက်ကြတဲ့အပိုင်းမှာအခုဦးဇင်းတို့အဲတောင်တန်းဒေသနဲ့ပတ်သက်ပြီးတော့နော်လောက်ခဲ့တာဦးဇင်းတို့ကိုယ်တိုင်လောက်တာဆို10နှစ်ဒါဆို17နှစ်တည်းရောက်သွားဦးဇင်းတို့ကလည်းဘယ်နှစ်နှစ်ရောက်17နှစ်အဲ10နှစ်ပြည့်မှာဦးဇင်းတို့ကဘယ်မှာလောက်ခဲ့လို့ဆိုကြာပြည်နေကြရားပြည်နယ်မှာလုပ်ပြီးတော့လွိုက်ကောမှာကထိန်ခင်းနေရတာအဲ့ဒါမျိုးခင်းနေရတဲ့အပိုင်းမှာလည်းလွိုက်ကောဆိုခုကြရားနဲ့ပတ်သက်လို့ဆိုတပြည်နယ်လုံးမှာရှိတဲ့သာသနာ့ပြုကျောင်းတွေကိုအကုန်ပင့်လိုက်အကုန်ပင့်ပြီးတော့လွိုက်ကောမှာခင်းနေရတာအဲ့ဒါရှင်ဘုရားများဘာလို့အပ်ပါလဲဘုရားဝတ္ထုငွေကြီးအတိုင်းတာကတော့ဒီလောက်ရှိပါတယ်ဆိုလူဖို့ရတော့သိန်းတစ်ထောင်ကျော်လူမှာဖြစ်ပါတယ်ရှင်ဘုရားတပြည်တော်တို့သွားရေးလာရေးချိုးကခတ်တဲ့အတွက်ကြောင့်ဆိုင်ကယ်လူတိုင်းရင်ကောင်းပါလိမ့်မယ်ဦးဇင်းတို့ဆိုင်ကယ်အစီး60နော်အဲ့နှစ်ကဆိုင်ကယ်အစီး60အဲ့ဒီရဲ့ရှေ့ကနှစ်ကကျတော့ဆိုင်ကယ်အစီး90လို့ကအဲ့ဒါကျတော့ကြာကြည်နေမှုပဲနဲ့ချင်းကြည်နေနော်အဲချင်းကြည်နေမှာဦးဇင်းတို့ဖလန်းမှာလူပဲကြအဲ့ဒါကြောင့်ဖလန်းမှာခုချင်းကြည်နေတဲ့ပတ်သက်လို့လဲဟာခါထန်တလန်ဖလန်းတွန်းဆန်တီးတဲရီခေါ်တာကြီးခါအဲ့ဒီခုနှစ်မျိုးနဲ့အကုန်လုံးကိုဆိုင်ကယ်တစည်းစီလူထားတာခု250လောက်ဆိုင်ကယ်လူထားတယ်အဲ့ဒါကြောင့်ခုကြောင့်မို့ဦးဇင်းတို့ဖွဲ့ကတော့ဒုသူတော်စင်ကအင်အားကောင်းလာတယ်ပေါ့ဒုသူတော်စင်တို့အနာတော်ရင်လည်းအင်အားကောင်းလာဖို့လိုတာပေါ့နော်ဦးဇင်းတို့မြန်မာလူမျိုးရဲ့အကျင့်ကဘာရှိတော့ဆိုရင်စကားသာဝုံဝုံနောက်ကကြတော့တပြေးပြေးနဲ့ပါသွားကျေသွားပြီးတော့စိတ်ဝင်စားမှုယော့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 သွားတယ်ဟုတ်တော့မလားအဲ့ဒါမျိုးမဖြစ်ဖို့လိုတယ်ဦးဇင်းတို့ဖွဲ့ကတော့ခုအင်နဲ့အားနဲ့ကိုသွားအဲ့ဒါမျိုးသွားပြီးတော့အခုလာမယ့်နှစ်ကျတော့ဘယ်မှာကထိန်ခင်းမှာတော့နာကတောင်တန်းကိုခင်းမှာနော်အဲနာကတောင်တန်းကိုခင်းပြီးတော့ဒီကနေပြီးတော့အဲခုစက်လီနဲ့တော့စိတ်ကူးထားတာချင်းတွင်းကနေသွားပြီးလမ်းမှာတ냐အိတ်ပြီးတော့မှာဘုဘမှာလေးကြီးလဲဟဲနော်အဲ့ခန်းဒီမှာဦးဇင်းတို့အဲစရေချပြီးတော့ခင်းမှုရလုတ်ထလာနော်အဲအဲ့ဒါကြောင့်မို့ကုသိုလ်လုပ်ရင်ကုသိုလ်ရဖို့လိုတာပေါ့ပြောကြည့်ပါဦးကုသိုလ်လုပ်ရင်ကုသိုလ်ရဖို့လိုတာပေါ့เออกุตุหลุจายင်းเนี่ยตะคาลีอกุตุบ้าปาละเด้ไอ้อภิเผมิวมะผิดยะเลยอ๋อกุตุหลุชินทีจ่อจ้าหมู่ยาผู้ยาตั่วหลุดาแลมะหู้ข้องส่องนี้ผิดผู้ยาตั่วหลุดาแลมะหู้ผิดเหมี่ยวยีอะตั่วหลุจายะล่ะบ้าตั่วแลผิดเหมี่ยวยีตั่วหลุจายะไอ้อะไรนี่โหยินเน้มาแท้ซะพี่รออนาระเบิงโซเรอะไตอนาระเบิงตะเท้ยี้เยสิทธิ์แท้อภิมวยผู้หลุเรบ่အနာရဘိဆိုတာမူရင်းကအနာရဘိမဟုတ်ဘူးသူ့နာမည်ကနော်အဲနောက်ပိုင်းကျမှအနာရဘိဆိုတဲ့နာမည်ရသွားအနာရဘိဆိုတာအနာထပိန္ဒိကပါတယ်လေအနာထဆိုကိုယ်ကိုယ်အားထားရမိခိုးရမရှိတဲ့သူတွေကိုပိန္ဒိကကထမင်းကြွေးတာတဲ့အဲအဲ့လိုဆိုတော့အနာရဘိဆိုတာဟာအဲကိုယ်ကိုယ်အားထားရမရှိတဲ့သူဆင်းရဲသာဖြစ်တဲ့ပုဂ္ဂိုလ်လိုအပ်နေတဲ့ပုဂ္ဂိုလ်တွေကိုသမင်းကျွေးတဲ့လုပ်ငန်းတွေလုပ်တယ်။နောက်လုပ်ငန်းတွေထူထောင်ပြီးတော့အလုပ်ပေးတယ်။အဲ့ဒါမျိုးဆင်းရဲသားတွေရဲ့အားကိုးရာအားထားရာဖြစ်လာတဲ့အတွက်ကြောင့်မို့သူ့ကိုအနာရဘိန်လို့နောက်ပိုင်းမှာနာမည်ပေးကြတယ်။သူ့ဘဝကြောက်လန်းတာကိုကြည့်ရင်အားကြလျာသိတ်ကောင်း။စီးပွားရေးလုပ်တော့လဲလက်ကျော်တင်းတင်းလုပ်တယ်။ဖြစ်ချင်တဲ့ဆန္ဒတွေနဲ့လုပ်တယ်။
အဲ့ဒီသန္တာနဲ့ကိုက်ညီတဲ့ဝရိယမျိုးနဲ့လုံတယ်စိတ်ဓာတ်ကလည်းထက်ထက်မြင့်မြင့်နဲ့လုံလုံတယ်ဉာဏ်ပညာပါပြီးတော့လည်းလုံလုံတယ်နော်လေးမျိုးနဲ့အလုံလုံတယ်ဘယ်နှမျိုးနဲ့အဲသန္တာရဲ့ဝရိယရဲ့စိတ်ဓာတ်ရဲ့ဝိမာန်တရဲ့အဓိပတိတရား၄ပါးဥတည်ပြီးတော့လုပ်ငန်းတွေကိုလုပ်လို့သူ့လုပ်ငန်းတွေကတအားအောင်မြင်တယ်အောင်မြင်လာတာနဲ့အများဘာသာရေးဘက်တွေမှာလည်းတအားလုပ်တယ်ပရဟိတလုပ်ငန်းတွေလည်းတအားလုပ်ဘာသာရေးမှာကြတော့မှတ်မှတ်ရရကျောင်းတော်ကြီးကျန်နေခဲ့။ဘာကျောင်းတော်ကြီး။ဇေတဝန်ကျောင်းတော်ကြီးဟုတ်တယ်မို့လား။ဇေတမင်းသားရဲ့ဥယျာဉ်ကိုသွားပြီးတော့ဝယ်တာနော်။နေရာကလည်းကြိုက်နေနော်။ဖယားကပြောလွတ်လိုက်တဲ့အတိုင်းနေရာယူတဲ့အပိုင်းမှာကြတော့မြို့နယ်လည်းမနီးလွန်မဝေးလွန်။အဲ့ဒီနေရာလေးမြို့နဲ့နီးလွန်ရင်လည်းလူတွေနဲ့ရိုးရိုးတွေဖြစ်မှာဆိုလို့ကျောင်းယူတဲ့အခါကျောင်းနေရာကိုမြို့နဲ့မလမ်းမကမ်းလေးမှာယူခိုင်းလိုက်တော့အဲ့ဒါလိုက်ပြီးကြည့်တော့ဝိတမင်းသားရဲ့ဥယျာဉ်ကြီးရတယ်အဲ့ဒီမှာကြည့်လိုက်တော့တော်တော်ကိုပနာရအဲ့ဒီမှာသွားပြီးဝယ်မယ်လို့တော့ဟိုကပြောလို့တယ်အာကျုပ်စီကမရောင်းနိုင်ဘူးဟုတ်ပါဘူးတက်နိုင်တယ်များရောင်းပြီပါအဲ့လိုဇွတ်ပြောတဲ့ခါကျခဲဒီလောက်မှရောင်းနေခင်ဗျာရွှေရင်းကလဲနဲ့တိုက်ခဲ့ပြီးတော့ခင်ဗျာကြိုက်တဲ့လောက်ခင်းအဲ့ဒီခင်းနိုင်တဲ့လောက်ခင်ဗျာရောင်းနော်ဒီကရောင်းပေးလိုက်မယ်ဆိုပြီးတော့အဲ့ဒါရွှေရင်းကတွေအဲ့ဒါစီးပြီးတော့အကုန်ခင်းတယ်အဲ့ဒါမျိုးခင်းပြီးတော့အဲဝယ်ခဲ့တာအဲ့ဒီခေအဲ့ဒီခါကွာနော်ငွေကြေးပေါင်းများစွာပုံခဲ့တာနော်ပုံခဲ့ပြီးတော့အဲ့ဒီเจ้าတော်ကြီးကိုဆောက်လုပ်ပြီးအဲ့တော့သမိုင်းကျန်နေခဲ့တာဟုတ်တယ်မဟုတ်လားအဲအခုချိန်မှာအနာရဘေမရှိပေမဲ့ဘာနာမည်ကကျန်နေခဲ့ဇေတဝန်เจ้าတော်ကြီးကတော့ဘယ်ပါဠိတော်ဖတ်ပဲဧဝမေတုတံဧကံသမယံဘဂဝါသာဝေတိအံဝိဟရတိဇေတဝနေအနာထဗိနိကတာအာရမေဆိုတော့အဲ့ဒီပါဠိတော်အဲ့ဒီဇေတဝနေအနာထဗိနိကတာအာရမေပါတိုင်းပါတိုင်းအဲ့ဒီတရားတော်ဟာဇေဒီအနာရဝင်တထေးကြီးဆောက်လုပ်တဲ့ဇေတဝန်เจ้าမှာဟောတဲ့တရားလေးကြီးပဲဖြစ်တာဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့ဘဝဆိုတာကိုယ်သမိုင်းကိုကိုရေးရတာပြောကြည့်ပါဦးအဲတို့သူတော်စင်တို့လည်းပုပုတို့လုပ်တယ်ကိုယ်သမိုင်းကိုရေးတာကိုဦးစင်တို့เจ้าလာပြီးလူရမ်းမှုလုပ်တယ်ဒါလည်းပဲเจ้าသမိုင်းထဲမှာဒုသူတော်စင်တို့လန်ခင်းနာနဲ့ပတ်သက်လို့နာရပင်ဖွဲ့လူတန်းထားပြီးဆိုတော့လူတွေမရှိတော့ရင်တောင်အဲ့ဒီသမိုင်းကကျန်နေခဲ့မှာပေါ့ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့ဘဝခန္ဓာရကြတဲ့ခိုက်တမှာသူရောကိုရောတန်ဖိုးရှိရှိဖြတ်သန်းရဖို့မလိုဘူးလားလိုတယ်အဲအဲ့ဒါမျိုးဖြတ်သန်းနိုင်တယ်ဆိုရင်ဒုသူတော်စင်များလူဖြစ်ချိုးနတ်တာပေါ့ဟုတ်တယ်မို့လားအနစ်ချုပ်အနေနဲ့ပြောချင်တာတော့ဘဝခန္ဓာခဏလေးရတာဖြစ်တဲ့အတွက်ကြောင့်လောကီသီးပွားလဲကျွတ်တက်အောင်ကြိုးစားတစ်ဖက်ကလည်းပဲဘာသာရေးအတွက်ဒုသူတော်စင်များတက်နိုင်နေများလုံနိုင်နေများလေးတွေလုတ်ဖို့မလိုဘူးလားလို့တဲ့အဲ့ဒီတိုင်းလေးနဲ့ကိုဘဝကိုနှစ်လန်းသွားရအောင်လောကီရောလောကုတ်ရောပေါအောင်ရှောက်လန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဒုသူတော်စင်များလူတန်းမှုI'm gonna make you mine.
Mama,
Thank you.